ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးမရဗုဒ္ဓမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်23ရက်တလ69နှစ်၌ဟောကြားဆုံးမတော်မူအပ်သောမကဗျာမစတိယအကျင့်နှင့်လူမိုက်လမ်းဖြတ်ရန်တရားတော်ဝိဇ္ဇာသင်္ခါရကဖြင့်အဝိဇ္ဇာဆိုရမသိမှုသင်္ခါရဆိုရပြုပြင်မှုအဲ့ဒီမသိမှုကအုပ်ချုပ်ပြီးပြုပြင်လိုက်တာနဲ့မသိမှုတရားကအုပ်ချုပ်အုပ်ချုပ်တော့လက်အောက်ခံကကြည့်တော်မူသောနှစ်ခုကပြုပြင်လိုက်ပြုပြင်လိုက်လို့ဒဂရမရိအစာဝိညာဉ်ဆိုတာပေါ်လာတယ်သဘောကျဒါဖြင့်ဒီဝိညာဉ်လေးဟာလူမိုက်မှလည်းအဝိဇ္ဇာသင်္ခါရကြောင့်ဝိညာဉ်ဖြစ်တာပဲဆိုတာမှတ်ထားရာမိဘောင်းနဲ့ရောက်လာတာဝိညာဉ်ကအစပါပဲလို့မှတ်လိုက်စမ်းပါဝိညာဉ်ဆိုတာဒီကားလို့ဆင်တရားဓမ္မတို့စာမို့ဝိညာဉ်ခေါ်နေတာခန္ဓာ၅ပါးပေါ်တာကိုဆိုတာဝိညာဉ်ဆိုတာဒီဝိညာဉ်တခုတည်းလို့မမှတ်ကြပါနဲ့အခုတရားနာနေတဲ့ခန္ဓာ၅ပါးစပေါ်တာယခုဘဝအမိဘောင်းနဲ့စပေါ်တာလို့မှတ်လိုက်တယ်ကောင်းပြီဒါဖြင့်ဒါတတ္တဝအစဝိဇ္ဇာသင်္ခါရကပြုပြင်လို့ရွတ်တို့ဒီဘဝအမှုဝန်ကောင်းတဲ့အစာဝေခန္ဓာ၅ပါးပေါ်လာတယ်လို့မှတ်ထားရတယ်။ဒါကုတရားနာနေတဲ့ပုဂ္ဂိုလ်တွေဟာလေဒီနှစ်ခုကစလို့ဒီဝိညာဉ်ပေါ်တာပဲ။ဘုရားနာနေအမဂရိရှင်မံမေရင်ဟိန္ဒူဂျင်အစရှိသည်တို့အမျိုးမျိုးပုံပုံနေတဲ့သူတို့လည်းဝိဇ္ဇာပြည့်စရာသင်္ခါရသင်္ခါရပြည့်စရာဝိညာဏပဲတဲ့မထူးပါဘူး။ကြည့်ကြတယ်ဒါဖြင့်ဒီဘုရားမှာလာကြတာကဖြင့်တရားဓမ္မတွေသိတယ်တဏှာဝိဇ္ဇာသင်္ခါရကြောင့်မိစ္ဆာဒိဋ္ဌိလာတာပဲသမာဓိဒိဋ္ဌိလည်းလာကြတာပဲသမာဓိဒိဋ္ဌိပုဂ္ဂိုလ်ဖြစ်တဲ့ပုဂ္ဂိုလ်လည်းဒီဝိညာဉ်ပဲမိစ္ဆာဒိဋ္ဌိဖြစ်တဲ့ပုဂ္ဂိုလ်ကဝိညာဉ်လာဖို့ကတော့ထူးကြတယ်အဲ့ဒါကြောင့်တရားဓမ္မတို့ဘုရားသခင်ကိုရမေကြီးကလူမိုက်နဲ့လူတွေမှာလာဖို့မှအတူတူပါပဲကွာလူမိုင်းနဲ့လူလိမ္မာမှာလာဘုံမှာအတူတူပဲกว่าသွားရခရီးမတူဘူးกว่าသွားရခရီးကြတော့လာဘုံမှာတော့လာဘုံမှာတူကြပါလေသွားရခရီးမှာမတူဘူးဆိုတော့မနေ့ကလည်းရှင်းလင်းပြောခဲ့ပါတယ်ဒါကြောင့်ကြည်စာတရားဓမ္မတို့ပြိဿသမုပ္ပါအစနှစ်ခုမှာလည်းအတူတူပဲဒီဘောရောက်တယ်အခုအနေလေးပြထားတဲ့ခန္ဓာ၅ပါးမှာကိုအတူတူပါပဲလို့တကယ်ကျွေးကတက်တို့ဒီတိုင်းမှတ်ရပါဘူးထူးသေးရလားတကယ်မထူးတာဒီဘောရင်မပြကြပါအောင်ဆိုဒီဘက်ကတက်နံပါတ်2နံပါတ်ဒါရေဃာဓမ္မတွေသိတဲ့အတိုင်းဩဝိဇ္ဇာသင်္ခါရကြီးပဲမဆုံးနိုင်ဘူးလားကောင်းပြီဒါဖြင့်ဝိညာဉ်ပြီးတော့ဒကာဓမ္မတွေရထားတဲ့ပါဠိတော်ကဝိညာဉ်ပြီးရင်ဒီနာနာယုလာမှာပဲနာယုလာပြီးသလနာဆိုတဲ့သကုတ္တရခန္ဓာစီဘကာယမနရောသလနာပြည့်စရာဖတ်တာဆိုတော့ဖတ်တာပြည့်စရာဝေဒနာဆိုတော့ဒကာဓမ္မတွေကမှတ်လိုက်တာပေါ့ဝေဒနာဆိုတော့ဝေဒနာ၃မျိုးလားဒုက္ခဒုက္ခဥပ္ပခါပေါ့ဗျာကောင်းပြီဒါဖြင့်ဒီဘက်ကလူလိမ္မာမှာလည်းဒုက္ခဒုက္ခသုံးမျိုးလာမှာပဲအလဲကဒီတိုင်းပေါ့ဗျာ။ဒါဖြင့်ပိဿုဗ္ဗံဘောဟမှာလည်းဒကာဓမ္မတို့ဝိညာဉ်ဏယုတ်သရဏဖတ်တဝေဒနာဆိုပြီးအတူတူပဲနေကြသေးတာ။ပိဿုဗ္ဗံဘောဟမှာရောအတိတ်ကလားအတိတ်ကအကြောင်းမှာရောပိဿုဗ္ဗံကငါးခုမှာရောအတူတူပဲလို့ဆိုတော့ဘာမှထူးပါလိမ့်မလဲလို့မေးတော့ဒီဘက်ကဟာကလူမိုက်ဖထားပါတော့ဒီဘက်ကလူလိမ္မာပြိဿသမုပ္ပါထားပါတော့အဲ့တော့ဒီအာလုံးခုတရားနာလာကြတဲ့ဒကာဓမ္မတွေပြိဿသမုပ္ပါလို့ဆိုသဖြင့်ဩဒါပြိဿသမုပ္ပါပါလားဒုက္ခနာကတရားပါလားလို့မခွဲခြားလိုက်ပါနဲ့ဓာတိခန္ဓာပြောနေတယ်လို့ပဲမှတ်လိုက်ပါခန္ဓာကတရားပြိဿသမုပ္ပါကတရားလို့ဒကာဓမ္မတွေကမှတ်လိုက်ပါနဲ့ကိုင်းတာဖြင့်ဒီဘက်က
အခုတက်နံပါတ်ပြထားတဲ့ခြေပိုင်းကဟာကလူမိုက်မှာတော့ဘာဖြစ်သရုံဆိုတော့ဝေဒနာသိစရာတဏှာဥပါဒံကံလာတယ်သဘောကျတဏှာဥပါဒံကံလာတော့လူမိုက်မှာနောက်ဘဝဇာတိမလာဘူးလားကောင်းပြီဒါဖြင့်ဒကာဓမ္မတွေလူမိုက်မှာအနာဂတ်ဟောတာအနာဂတ်ပဲအနာဂတ်ဖြစ်ဖို့ပြစ္ဆုတ်ပံဘဝကလှုပ်ထားတဲ့အကြောင်းသုံးကြောင်းပေါ်တယ်လူမိုက်မှာတော့အနာဂတ်အကြောင်းသဘောကျလူမိုက်မှာတော့ဘာပေါ်ပါလဲအနာဂတ်အကြောင်းသုံးကြောင်းပေါ်တယ်လို့မှတ်လိုက်စမ်းလူတွေမှာကြတော့ဟိုတဲ့ဒီအနာဂတ်အကြောင်းသုံးကြောင်းချုပ်တယ်လို့ဒကာဓမ္မတွေကမှတ်လိုက်တာပေါ့ဘယ်နဲ့ကြောင့်မှတ်ရပါလဲမလို့ဆိုတော့ဒီဝေဒနာသုံးပါးကိုလည်းသူဖြစ်ဖြစ်ရှုတယ်ဝေဒနာရှိကရှိတယ်ဒီဖသတဲ့သူရှုနိုင်တာပဲဆိုတာသဘောကျအဲသလာရဏကသူရှိနိုင်တာပဲမဆုံးနိုင်ဘူးလားအဲနာယုတ်တွေရောဘယ်ရှိနိုင်တာကြီးပဲဆိုတော့သူမှတ်ထားလိုက်တာပဲဩသူကတော့ဖြင့်အနာဂတ်အကြောင်း၃ခုပြတ်တယ်တပည့်ကြမိခင်၅ပါးဝင်တဲ့အတွက်ဘာဖြစ်သွားလဲအနာဂတ်အကြောင်း၃ခုပြတ်တယ်လို့ဩလူမိုက်နဲ့လူလိမ္မာယနေ့ဆရာဘုန်းကြီးကမနေ့ကပြောကုန်လဲတမျိုးပဲမှန်တာပဲဒီနေ့ဟာလဲမှန်တာပဲလို့ပဲဒကာကျော်ဒကာသစ်တို့သုဖြတ်ချင်ချာလူမိုက်မှာအနာဂတ်အကြောင်းသုံးခုပေါ်တယ်တဏှာဥပါဒံကံပေါ်တယ်သဘောကျလူလိမ္မာမှာအနာဂတ်အကြောင်းသုံးခုချုပ်တယ်ဘ누구ပေါ်တော့ဆိုတော့ဇမစရိယမက္ခအကျင့်ပေါ်လာတယ်ဝေဒနာနောက်ကနေပြီးကလာဇမစရိယမက္ခအကျင့်ပေါ်လာတယ်တပည့်ကြဒါဖြင့်တရားဓမ္မတို့လူလိမ္မာနဲ့လူမိုက်ဒီခန္ဓာဖြစ်တာချင်းပြစ္ဆုတ်ပံဘဝမှာလဲတူတာပဲအနာအတိတ်အကြောင်းတွေမှာလဲတူကြတာပဲဆိုတော့ဘယ်မှာသွားထူးတယ်ဆိုတာယနေ့ပေါ်သွားတယ်ပြစ္ဆုတ်ပံဘဝမှာပဲလူမိုက်မှာအနာဂတ်ဖြစ်ဖို့အကြောင်းသုံးခုပေါ်လာတယ်ဝေဒနာနောက်ကတဏှာဥပါဒံကံပေါ်တယ်တပည့်ကြလူလိမ္မာမှာတော့ဒီဝေဒနာသုံးခုနောက်ကနေမက်ဆိုတဲ့ဥပါဒနာမက်တို့လောကုတ္တရာမက်တို့ပေါ်လာတယ်ပေါ်လာသောကြောင့်အနာကအကြောင်းသုံးခုချုပ်အနာရောအကြောင်းသုံးခုချုပ်တဲ့တွေအကျိုးဖြစ်တဲ့ဇာတိသရမရဏတွေရောအကျိုးဖြစ်တဲ့ဇာတိသရမရဏတွေလည်းချုပ်တယ်ဆိုတော့ဩလူလိမ္မာနဲ့လူမိုက်တွေကားလို့ဆိုရင်ဒကာဓမ္မတို့အနာကအကြောင်းပေါ်တာနဲ့အနာကအကြောင်းချုပ်တာကွာကူဒီလိုအထုမှတ်လိုက်ပါဦးဘယ်လူလိမ္မာလူမိုက်မှာတော့ဘာပေါ်ပါလဲအနာကအကြောင်းသုံးခုပေါ်တော့အနာကအကျိုးဇာတိသရမရဏဘယ်နဲ့နေရောလာရမှာပဲဒကာကျော်မလာပါနဲ့ဆိုလို့လူလိမ္မာမှာတော့ဖြင့်ဒကာဓမ္မတို့အနာကအကြောင်းသုံးခုပေါ်လေမပေါ်သောကြောင့်အနာဂတ်အကျိုးဆိုတဲ့ဇာတိဇရာမရဏလာလေ။အင်းသူ့မှာဘယ်လိုလာလို့ပါလိမ့်မလဲဆိုတော့ဒါလေးပေါ်လာ။မက္ခဗြဟ္မစရိယာကျင့်ပေါ်ဝိပဿနာလို့ပေါ်လာတယ်။ရှင်းပါဗလား။ဘာပေါ်လာပါလဲ။မက္ခဗြဟ္မစရိယာကျင့်ဆိုတာလေးပေါ်လာတော့ဩဒါဖြင့်လူမိုက်ကနောက်ပရိသေရတယ်ကိုဒီပြိတ္တိဇာတိကရမရဏမရဘူးကလူလိမ္မာကတော့ဇာတိကရမရဏတွေချုပ်သဘောကျလူမိုက်ကအနာဂတ်ကြောင့်သုံးခုပေါ်သောကြောင့်အကျိုးဖြစ်တဲ့ဇာတိကရမရဏတွေပေါ်တယ်လူလိမ္မာကမက္ခဗြဟ္မစရိယာကျင့်သောကြောင့်အနာဂတ်အကြောင်းတွေချုပ်သောကြောင့်ဇာတိကရမရဏတို့ချုပ်ရနိဗ္ဗာန်ပေါ်တယ်မထူးခြားဘူးလားဒါဖြင့်ဒကာဓမ္မတို့လူမားနဲ့လူမိုက်တွေကလည်းရှင်လာပုံမှာတွေ့တယ်ပြစ္ဆုတ်ပံမှာအစိတ်ပိုင်းထူတယ်တူပါဗျာအနာဂတ်ကြောင်းပေါ်မှုမပေါ်မှုရှာတော့ထူချားတယ်မထူချားဘူးလားအဲ့ဒါထူချားတာထောက်လိုက်တော့ဩငါတို့ဒီဘယ်လိုလုံးမှသာလဲတန်တရားစကန်းတတ်မယ်ဆိုတဲ့ဥစ္စာဒကာဓမ္မတို့စဉ်းစားမိကြပါဗျစဉ်းစားမိကြပါဘယ်လိုလုံးမှတန်မြာစခန်းတတ်မယ်ဆိုတော့ပေါ်သေးဘူး။ဘာကျင့်မှာပါ။မ
မကဗျမစရိယာရှင်ရှင်းမဒကာကျော်ဒကာတက်ဒကာအောင်တို့နေရာကြမယ်ရှင်းလိုက်တော့ဘယ်သူချုပ်သွားအနာဂတ်အကြောင်းသုံးခုချုပ်သွားတော့အနာဂတ်အကျိုးဖြစ်တဲ့ဇာတိဇရာမရဏဆိုတာတွေလာသေးဒါဖြင့်ဒီဘဝကစပြီးဒီကာလဘယ်ဇာတိမှမလာတော့ကြောင်း30ဘုံဇာတိအပယ်လေးပါးဇာတိအကုန်ဇာတိဟူ၍ချုပ်ဒါလူလိမ့်မှာမှာလူမိုက်မှာတော့အနာဂတ်အကြောင်းသုံးခုလာပြီးဒီကလာနေတဲ့တွေ့ဗြဟ္မစရိယာကျင့်ကိုမကျင့်တဲ့အတွေ့အပေဇာတိနေကွာဇာတိမျိုးစုံဇရာမျိုးစုံမရဏမျိုးစုံဒုက္ခမျိုးစုံဒုက္ခမျိုးစုံအကုန်လာတယ်မထူးခြားဘူးလားဩဒါဖြင့်တရားဓမ္မတို့တို့ဒီကလို့ဆိုရင်အခုဆရာဘုန်းကြီးကလူမိုက်ခန္ဓာဖြစ်ခြင်းလူလိမ္မာရေးခန္ဓာဖြစ်ခြင်းကိုအတိတ်ကအတူတူပါပဲပစ္စုပန်မှာလည်းအစိတ်ပိုင်းမှာအတူတူပါပဲသုံးခုတည်းထူးတယ်လို့မဆိုရဘူးလားအနာဂတ်အကြောင်းသုံးခုမှာလူမိုက်မှာတော့လာတာပဲလူလိမ္မာမှာကြတော့သုံးခုမလာဘူးတဲ့ထူးထူးရှားရှားမေဃဗြဟ္မစရိယာအကျင့်ဆိုတဲ့မေဃ၅ပါးပဲလာတယ်မေဃ၅ပါးပဲလာတယ်ဆိုတာသိကြဘူးလားအဲ့တော့မသိကြလို့ရှင်ကိလေသာကိုလည်းဖြတ်တယ်ခန္ဓာကိုလည်းဖြတ်တယ်လို့မှတ်လိုက်စမ်းကိလေသာဖြတ်တယ်ဆိုတာကသနာဥပါဒံကံလာသေးရဲ့ကာမမလာတဲ့ခန္ဓာသည်ဆိုတာမရဏတွေကလာသေးရဲ့ဒါဖြင့်ကိလေသာလည်းဖြတ်ကံလည်းဖြတ်အကျိုးပေးလည်းဖြတ်ဒါဖြင့်ဓမ္မတို့သနာဥပါဒံဟာဓမ္မတို့သိတဲ့အတိုင်းလူလိမ္မာမှာမလာဘူးဒါဖြင့်ကိလေသာကိုပြတ်တယ်ကံမလာတော့ကြောင့်လူလိမ္မာမှာကာမကလည်းပြတ်တယ်เวสาติสระมรณะมามลาโตจองลูไลมามาอุปกะวะเป็ดดาဖြင့်ဓမ္မတို့လူไลมามาဝတ်3ပါးจွတ်တယ်တပည့်ကြလူไม้มาဝတ်3ပါးဆက်လူไลมามาလူไม้มาဝတ်3ပါးဆက်တယ်ဆိုတော့ဩဒါဖြင့်တို့ဒီကားလဲဆိုလို့ရှိရင်လိမ္မာနည်းကိုဖြင့်ပိုင်ပိုင်ကြီးရပါတပည့်ကြလိမ္မာနည်းကိုဖြင့်ပိုင်ပိုင်ကြီးရပါလို့ဆုံးဖြတ်ချက်ချပါဘာရကြပါလိမ့်အဲဒါတရားဓမ္မတို့ခင်ဗျားတို့ရောင်းဝယ်ဖောက်ကားပြီးကြတယ်ရှိပေါ့ဇယနာတွေတောင်းလို့ပုံပြီးနေတာဘုန်းကြီးများအကြိုက်ပါပဲတပည့်ကြကျမ်းမာချမ်းသာနေတာလည်းအကြိုက်ပါပဲသာကောင်းတော့ကောင်းနေအင်းသွားနိုင်လားနိုင်ကြပြီကအန္တရာယ်ကင်းပေးရှင်းနေတာလေအကျိုက်ပါတို့တော့မျက်လုံးတူလို့နဲ့မကျိုက်ဘူးဟောအခုကျမ်းမာတော့သူတို့နောက်မကျမ်းမာဘူးအရေးတွေရှိသေးတယ်လူမိုက်ဖြစ်သွားရင်အခုချမ်းသာတော့နောက်ဆင်းရဲတွေတပုံကြီးရှိသေးတယ်အခုဒုက္ခလေသမင်းညာခံစားရညာတယ်နောက်ဒုက္ခကြီးရမှန်းလို့မှမရအောင်ကြီးကျယ်တဲ့အတွက်အဲ့ဒါလေကြောက်စရာတော့ဒါကြောင့်ဒီဓမ္မတွေယနေ့ဘာလို့တင့်တယ်ဆိုတဲ့ဥစ္စာဒီတရားမှာပဲပေါ်ပါပြီ။ဘာကျင့်ရမလဲ။မက္ခဗြဟ္မစရိယာကျင့်ကိုကျင့်ရမယ်ဓမ္မတို့။ရှင်းမလား။မက္ခဗြဟ္မစရိယာအကျင့်ကိုမကျင့်ဘူးဆိုရင်ဟောဒီကိလေသာဘောလာမယ်။သနာဥပါဒံကကိလေသာဘော။ကံကကမ္မဘောလာမယ်။ကမ္မဘောလာလို့ရှင်ဥပါကဘောဆိုတဲ့ဇာတိဘောမျိုးစုံ။ဝိပါကဝတ်တယ်မလားပဲဘူးလားအဲဒီဝိပါကဝတ်ကပေါက်ပွားဝိပါကဝတ်ထဲမှာပဲကိလေသာဝတ်နောက်ထပ်မပေါက်ပွားပြီဘူးလို့ဆိုလို့ရတယ်ကိလေသာဝတ်ပြန်ပေါက်ပွားလိုက်ဦးမယ်ဆိုတာလည်းသိကြပါလားဒါဖြင့်ဘုန်းကြီးဓမ္မတွေအင်းဒီတိုင်းနေလို့တော့မဖြစ်တော့ဘူးဒီတိုင်းနေလို့တော့မဖြစ်တော့ဘူးဆိုပြီးဒီကာလမက္ကဗြဟ္မစရိယာကျင့်ကိုကျင့်မှပဲသိတော့မယ်ဆိုတဲ့ဥစ္စာဖြင့်သေးသေးချာချာပေါ်ကြပါတော့မပေါ်ရင်ဖြင့်ဒီတခါမပေါ်လို့ရှိရင်ဘုန်းကြီးများလည်းမတတ်နိုင်ဘူးဖရာလည်းမတတ်နိုင်ဘူးဘယ်နဲ့နည်းနဲ့မှမတတ်နိုင်ဘူးဆိုတာသေချာမှတ်ပါဦးအခုသေချာချာကိုဘုသုံးပါးချုပ်ပုံဒကာတဲ့တို့ဒကာကျော်တို့သေချာပါလားမက္ကဗြဟ္မစရိယကျင့်နဲ့ကျင့်လိုက်တဲ့လူလိမ္မာဤပြိဿသမုပ္ပါမှာကိလေသာဘောလည်းနောက်ကမလာပါဘူးကမ္မဘောကောဝိပါကဘောကောဩတို့ဒီကားလေးရှင်ဖြင့်
ဝတ်သုံးပါးမှာဝတ်ဘဝတူတူနဲ့နိဗ္ဗာန်ရောက်ရပါလေဆိုတော့ဝတ်ဘဝကျွတ်ပြီးတကယ်လားနိဗ္ဗာန်ရောက်ရပါလေဆိုညာတော့လေရဲ့ဆိုရင်ဒါအလကားပြောနေတဲ့စကားနဲ့တဲတူမက္ကဗြဟ္မစရိယအကျင့်မပါပဲနဲ့အခုအမြင်ကိုပဲမရဘူးရပါမလားမရဘူးဓမ္မတွေဝေဒနာတွေလည်းမရှိဝေဒနာရှိကဟာတွေကိုလည်းဝိပဿနာမရှိတော့ပါဘူးလို့ဆိုရလို့ရှိရင်ဖြင့်ဒကာဓမ္မတို့ဝတ်ဘဝတူတူနဲ့မဉ္ဇဏ်ဘုံဉာဏ်ရပါလို့ဆိုတော့မဉ္ဇဏ်ဘုံဉာဏ်ကဟောဒီမက္ကဗြဟ္မစရိယအကျင့်ကျင့်မှာပေါ့မကျင့်ရင်ပေါ်ပါမပေါ်ပါဘူးဒါဖြင့်သူတို့တောင်းနေတဲ့သူဟာကလူကျင်မှလူသိုံမဲရှိမှာပဲရမှာမဟုတ်ပါဘူးသဘောကျလူကျင်မှလူသိုံမဲရှိမှာတရားဓမ္မတွေရမှာလည်းမဟုတ်ဘူးတနည်းအားဖြင့်လေဒီဘုကိုပဲကြကြနာနာဒီခန္ဓာကြီးကိုမှဒုက္ခသစ္စာကြီးကိုပဲဒုက္ခသစ္စာခြင်းနေသေးတဲ့ပုဂ္ဂိုလ်မှန်လို့ရှိရင်ဖြင့်မိဘရိုးရတောင်းတဲ့သူခန္ဓာလက်ရှိခန္ဓာကြီးကိုကြံပါရဲစံပါရဲခြင်းနေသေးလို့ရှိရင်ဖြင့်ဓမ္မိဘရိုးရတောင်းတဲ့ဘုဘဝတူတူနဲ့မဲ့ဖို့ရပါလို့ဤလို့တောင်းတာဒီဒုက္ခမမြင်မဲနဲ့တောင်းရပါမလားရပါဘူးအဲ့ဒါမရတာထောက်လိုက်တဲ့ဖြင့်လေသူတို့တောင်းနေတဲ့သူဟာငကိုကမရတဲ့ပြင်းမှာအင်းတကယ်လို့လို့ချင်းချင်းနဲ့ပြင်းပြပြင်းပြပြပြနဲ့တောင်းတဲ့သူလားလို့မေးတဲ့အခါကျလို့ရှင်ထုံးစံမို့တောင်းတဲ့သူရပါမလားအဲ့ဒီမရနိုင်တာတွေသိကြပြီးဒီကရနေတဲ့အတွက်ဩဒီယနေ့တရားမှာမက္ကဗြဟ္မစရိယအကျင့်ဟာအရေးကြီးဆုံးအချက်ပါလားပေါ်လာကြဘယ်ကျင့်ဟာအရေးကြီးဆုံးပါလဲအဲမက္ကဗြဟ္မစရိယအကျင့်သာကျင့်လို့ရှင်ဝတ်ကြတာလည်းမှန်ပဲဝတ်သုံးပါးကြီးကျွတ်တာဒီနိဗ္ဗာန်ပဲဆိုတာလည်းဘုဝတ္တဖြစ်သွားတာပဲဝတ္တမကျွတ်သွားတော့ဝိဝတ္တမဖြစ်ဘူးလားအဲဝိဝတ္တဆိုတာနိဗ္ဗာန်ပဲဆိုတာသိကြပါလားကောင်းပြီဒါဖြင့်တရားဓမ္မတို့နိဗ္ဗာန်ဆိုတာဘာတုံးဆိုတော့အခုပရိစ္ဆသမုပ္ပါပြီးရင်နောက်ပရိစ္ဆသမုပ္ပါမလာရဟနိဗ္ဗာန်အခုပရိစ္ဆသမုပ္ပါပြီးပြီတပည့်ကြအခုပရိစ္ဆာသမုပ္ပါပြီးနောက်ပရိစ္ဆာသမုပ္ပါလာတာဒီဝတ်လာတာပဲခန္ဓာလာတာပဲသိကြပါလားဒါဖြင့်ဒကာဓမ္မတို့ယနေ့မက္ကဗြဟ္မစရိယအကျင့်ကိုရေးကြီးခေါ်လိုက်မယ်လို့မနေ့ကပဲပြောခဲ့ပါတယ်ဒါကြောင့်မက္ကဗြဟ္မစရိယအကျင့်ကိုကျင့်ပါမှဒကာဓမ္မတို့ဝတ်လက်ကျွတ်မဲ့နိဗ္ဗာန်လည်းရမဝတ်ကျတာနိဗ္ဗာန်ပဲလို့ပဲမှတ်လိုက်ပါတော့တရားတော်ဘောင်းတို့ကဲတရားပြီးကကြွေဒါဖြင့်ကျင့်ကြဆိုတော့ဆိုတော့ကျင့်ရမှာကဘယ်နှမျိုးတုံးဖျားကျင့်เสียရှိတဲ့နေရာကဘယ်နှမျိုးတုံးဖျားလို့မေးဖို့မလိုဘူးလားလိုတော့ဒကာဓမ္မတို့ဒီဘက်ကဝိညာသင်္ခါရတွေသာထားလိုက်ပါတော့ဒါအတိတ်ကချုပ်ပြီးသားပျောက်ပြီးသားဖြစ်နေတယ်အဲ့ဒါတွေကိုချုပ်ပါစေတော့ပျောက်ပါစေတော့လို့အတိတ်ဘဝကဟာတွေလဲချွတ်တို့မသိလဲမသိပါဘူးရှိလည်းမရှိတော့ပါဘူးရှုလို့မှတ်လို့ဖြစ်နိုင်ပါဒါဖြင့်ယခုဘုရားသဝိညာဉ်ကသာမှတ်လိုက်တာပေါ့ဗျာဒါဖြင့်ဝိညာဉ်နံယုတ်နော်တလယနာဖသဝေဒနာသဘောကြဒါဖြင့်ဒကာဓမ္မတို့မက္ကဗြဟ္မစရိယအကျင့်ကျင့်ရမှာဘယ်နှမျိုးတုံးဆိုလို့ရှိရင်ရှေ့တိုင်းမှာဝိညာဉ်ရဲ့နံယုတ်ရဲ့တလယနာဖသရဲ့ဝေဒနာရဲ့ဘယ်နှမျိုးရှိဩဒီ၅မျိုးတို့ဒီငါမျိုးအလုံးလုံးမှာပဲဒိဋ္ဌိဟာသွားအလုံးလုံးလို့ဖြေကုန်ဖြစ်ဒီငါမျိုးကအခုပရိသေကံကိုပြရတဲ့ဖြင့်ပုဋ္ဌိကံမှလည်းယခုဆိုတော့တရားနာနေတဲ့အချိန်တရားထုတ်တဲ့အချိန်ဆိုတော့ပရိသေကလွတ်ခဲ့ကြပြီလွတ်ခဲ့ကြတော့ယခုတန်တာမှာဝိညာဉ်ပေါ်တယ်မြင်သိပေါ်တယ်ကြားသိပေါ်တယ်ဆိုတော့ဝိညာဉ်ပဲဝိညာဉ်ပေါ်ရင်သူနဲ့ရှင်မရှင်မဖြစ်တဲ့စိတ်စီအသိဆိုတဲ့နာယုတ်တွေကပေါ်ဘူးလားနာယုတ်ပေါ်တယ်ဆိုတော့သက္ကာယရဏဆိုရက်သလယရဏတွေကမပေါ်ဘူးလားအဲသလယရဏပေါ်သက္ကုသံပါဒကမပေါ်ဘူးလားဘာသာပြေရှာဝေဒနာတွေကရောအဲဝေဒနာနောက်ကနေပြီးဒီကလာဗာလိုက်ကြရမယ်မက္ကဗြဟ္မစရိယရှင်းလိုက်ရမယ်တဏှာမလိုက်နဲ့တဘောကြဒါကလူလိမ္မာမာဒီရှေ့က1 2 3 4 5ဒီ5ခုကြိုက်ရရှုရဒီ5ခုရှုလိုက်ရင်လူလိမ္မာဖြစ်ပါတယ်ဒါဖြင့်ရှုเสียပဲနှမျိုးတော့
ငါးမျိုးရှိတယ်ဆိုတော့ဝိညာဉ်နာယုတ်တလာနာဖသဝေဒနာသဘောကြဘယ်လိုပါလိမ့်ညာတပါတရားပါလိမ့်ရှုစရာတရားသဘောကြရှုခံရမယ့်တရားတွေဆိုတာသိကြဗလားအဲနောက်ကမက္ကဗျမစရိယဆိုတာရှုညာတရားရှင်းပိုင်းငါးခုကရှုခံတရားနောက်ကမက္ကငါးပါးကရှုညာတရားဆိုတော့ရှုညာတရားလို့သိချာမှတ်ထားတော့ဩတို့ပရိသေကံတို့လိုက်နေဘုံမလို့ပါလားယခုမြင်တဲ့စိတ်ယခုပေါ်တဲ့ဝိညာဏပစ္စယနာမရူပံရေးရှိနာမရူပပစ္စယသာလနာဆိုတော့အခုပေါ်တဲ့သက္ခုတဖတ်တာသက္ခုရေးကြည့်ရဗျာအဲယခုပေါ်တဲ့သက္ခုရေးကြည့်ယခုပေါ်တဲ့ဖတ်တာကောယခုပေါ်တဲ့ဝေဒနာတွေကောအဲ့ဒါကိုဗာနဲ့ကျင့်ကြရမယ်မက္ကဗျမစရိယနဲ့ကျင့်လိုက်တော့ဟိုလူမိုက်လို့ဝေဒနာပြည့်စရာတဏှာဥပါရံကံငါလေးပါပါဘုရားဩဒါဖြင့်တဏှာနေရာမှာမက္ကဗျမစရိယလာယုံပါပဲဆိုတာပေါ်သွားပြီဒါဒီနေ့တော့ဖြင့်မက္ကဗျမစရိယကျင့်ကိုကျင့်ကြပါစုကျင့်တဲ့အခါမှာကြရရှင်ဘယ်ပြည့်စုံကိုရှုမှတ်ပြီးကြတာကျင့်ရမှာလဲလို့မေးတဲ့အခါကြတော့မှဝိညာဉ်ဉာဏ်ရုပ်သရဏဖတ်တာဝေဒနာသဘောကြဘယ်နှခုကျွတ်တို့ဒီရှုရမှာပါလဲငါးခုနော်ဝိညာဉ်ဉာဏ်ရုပ်သရဏဖတ်တာဝေဒနာသဘောကြကောင်းပြီဒါကိုမက္ကဗျမစရိယနဲ့ကျင့်လိုက်ရလို့ရှင်းရင်ဖြင့်ဒဂရမတို့ဒီအနာဂါအကြောင်းသုံးခုချုပ်၍အနာဂါကျိုးဖူ၍အဆက်ပြတ်တော်တယ်ဆိုတာသဘောကျပါပြီ။သဘောကျ။အဲ့တော့ဘုရားသခင်ကိုရမကြီးကခေါ်လိုက်တယ်ဘာလပဏိတသုတ်မှာဒါဒီဘာလပဏိတသုတ်ပါပဲနော်။ကဲကွာတဲ့လူမိုက်လည်းအဝိဇ္ဇသင်္ခါရကလာပြီးဝိညာဉ်နာယသလနာဖသဝေဒနာဖြစ်တာလေ။လူတွေမှလည်းကြာလာတာပဲဘာသူတို့ဆိုတော့အိုးလူတွေမှာကမက္ကဗျမစရိယကျင့်ရှင်းတဲ့တွေ့အဝိဇ္ဇာနဲ့တဏှာချုပ်တယ်ကွာမှန်ပါဗျာတပည့်ကြလားဘာချုပ်တယ်အဝိဇ္ဇာနဲ့တဏှာချုပ်တယ်ကွာလူမိုက်မှာတော့အဝိဇ္ဇာနဲ့တဏှာပြန်ပြီးဒီကလာပေါ်လာတယ်ကွာဒါကြောင့်ပရိစ္ဆေသမုပ္ပါဒ်ပြန်စပြန်တယ်ဆက်ပြန်တယ်လို့ဆိုတာတော့ယုံကြည်ဘူးလားမှန်ပါဗျာဒါဖြင့်မက္ကဗျမစရိယအလုဟာဘယ်လောက်ပါလိမ့်မလဲလို့ဒကာကျော်ဒကာသစ်တို့ဒကာအောင်တို့ကမဲလို့ရှင်။အော်အဝိဇ္ဇာနဲ့တဏှာသက်တဲ့လောက်ပါလား။မှန်ပါဗျာ။ရှင်းမလား။မှန်ပါဗျာ။ဘာသက်တဲ့လောက်ပါ။မှန်ပါဗျာ။အဝိဇ္ဇာနဲ့တဏှာသက်တဲ့အလုံးလို့ဆိုရက်စာသိချာမှတ်ပါ။မှန်ပါဗျာ။အဝိဇ္ဇာတဏှာဝိသေနဒွေမူလာနိဝိရိတ္တပါဆိုတဲ့အတိုင်းအဝိဇ္ဇာတဏှာဒီဘောဤရေသောမြတ်ဆိုတဲ့လူတိုင်းသိပြီးသားပါ။မှန်ပါဗျာ။အဲ့ဒီရေသောမြတ်ကခုပြတ်တော့ဘောဤရေသောမြတ်ကခုပြတ်သွားတော့ဘယ်ခန္ဓာဘယ်ဘဝပေါ်ဦးမလဲမပေါ်တော့ဘူးဆိုတော့သစ်ပင်ရေသောမြစ်ပြတ်တဲ့သစ်ပင်မှာမရှင်နိုင်မလားနိုင်တယ်လို့ပေါ့ဗျာဘယ်နည်းနဲ့မှကြီးစရာထွားစရာခိုင်းစရာသီးပွင့်ပေါက်စရာဒီပင်မျိုးနောက်ထပ်ဆက်စရာရှိသေးရဲ့လားအဲ့ဒီမှာအထူးမသေးကြဘူးလားဒါဖြင့်တရားဓမ္မတို့မက္ကဗျမစရိယအကျင့်ကျင့်ခိုင်းတာဘာပါလိမ့်မတော်လို့မဲတဲ့အခါကြရမှာအဝိဇ္ဇာနဲ့တဏှာအချုပ်ခိုင်းတာမတ္တဗမတ္တဗရယာရမမေဃဗျမစရိယကျင့်ကျင့်တဲ့အတွက်အဝိဇ္ဇာနဲ့တဏှာချုပ်တော့ကအဝိဇ္ဇာနဲ့တဏှာချုပ်တော့ကိုဒုက္ခအစုကြီးကောအဝိဇ္ဇာနဲ့တဏှာမချုပ်လို့ရှိရင်ဖြင့်ကျွတ်တို့ဒီခန္ဓာကြီးပြန်ပေါ်ဆိုဒီဘက်ကအဝိဇ္ဇာဒီဘက်ကသင်္ခါရထဲမှာတဏှာလည်းပါတယ်အပုညာဝိသင်္ခါရဆိုတာတဏှာပဲသိကြပါလားအဲ့တော့အဝိဇ္ဇာနဲ့တဏှာကျွတ်တို့လွန်မိတာမချုပ်နိုင်သားလွန်မိတာရောလွန်မိတာမကျွတ်တို့ခန္ဓာရပြီမဟုတ်လားနောက်ဘဝကဝိဇ္ဇာနဲ့တဏှာကြောင့်ကျွတ်တို့မှာယခုခန္ဓာဆိုတဲ့၅မျိုးပရိစ္ဆေသမုပ္ပါကိုပိုင်ရမထားသေးဘူးလားဝိညာဏယသလနာဖသဝေဒနာတွေရမထားသေးဘူးလားအဲဒါနောက်ဘဝဝိဇ္ဇာအတိတ်ဘဝကဝိဇ္ဇာတဏှာတို့ကြောင့်ဆိုရင်လွယ်ပါဒါဖြင့်ဒီဘဝဝိဇ္ဇာတဏှာချုပ်လိုက်ရလို့ရှိရင်ဖြင့်ဒီဝိညာဉ်နာယုတ်တလာနာဖသဝေဒနာဆိုတဲ့ဒုက္ခသစ္စာ၅ချက်လာပါဦးလားဒါကြက်ကြက်စဉ်းစားပါအ
အဲဝိညာဉ်အာသလနာဖသဝေဒနာဒီငါးခုပါတစ္ဆာပါလေဒုက္ခတစ္ဆာပါသူကဖြစ်ဖြစ်တည်းကိုဗျဖြစ်လိုက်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 ဆိုတော့ဝိပရိနာမလက္ခဏာဒုက္ခတစ္ဆာဆိုတော့ဖြစ်ဖြစ်ဒုက္ခတစ္ဆာ50တွေကစတုမန်နေတိုင်းနေရမျိုးလုံးဘောက်ကလည်း50ပေါ်လိုက်နာဘောက်ကအဲနှာခေါင်းဘောက်ကအာမနောဘောက်ကဒါတွေလည်းနေတော့စတုတစ်နေ့လုံးပါတယ်လည်းနေတော့ဒုက္ခသစ္စာတွေလည်းနားပဲဒုက္ခသစ္စာစားလိုက်ဒုက္ခသစ္စာဆုံးလိုက်အင်းမျက်လုံးဖွင့်လိုက်ဒုက္ခသစ္စာစားဒုက္ခသစ္စာဆုံးအင်းနားလည်းခံလိုက်ရင်ကောအင်းမနောလေးကကြံစီလိုက်ရင်ကောမနောဝိညာဉ်လေဗျာမနောဝိမနောစားတော့မနောဝိညာဉ်ကစပေါ်လာဝိညာဏဖြစ်စီနာမ်ဥပ္ပါဆိုတော့သူနဲ့တွဲရသံယုတ္တဓမ္မနာမ်ဥပ္ပါပေါ်လာနာမ်ဥပ္ပါပြေချာသလနာဆိုတော့မနောကံဖတ်တာတွေမဟုတ်ဘူးဘာသာပြေစီဝေဘာသာပြေစီအဲတဏ္ဍာနာပြေစီဖတ်တော့ဆိုရရင်မလာဘူးဘာသာပြေစီဝေဒနာဟုတ်ဩဒါဘာသစ္စာတွေပါလဲဩဒါအတိတ်ကကျတော့အဝိဇ္ဇာတဏ္ဍာကြီးဓာန်ချက်ခံနေရတဲ့ဒုက္ခသစ္စာယခုအနာဂတ်ဘဝယခုပြစ္ဆုတ်ဘဝဘဝမှာကဲအဝိဇ္ဇာနဲ့တဏ္ဍာတော့တို့ဒီမဂ္ဂပြမစရိယာကျင့်တဲ့သဗ္ဗတော့မယ်လို့ဆိုလိုက်လို့ရှိရင်အဝိဇ္ဇာနဲ့တဏ္ဍာချုပ်ဒီဘက်ကဝိဇ္ဇာတနာကြောင့်ဒီခန္ဓာဖြစ်ဒီဘက်မှာဝိဇ္ဇာတနာချုပ်အောင်မေကဗြဟ္မစရိယာကျင့်ကျင့်နိုင်မယ်တခါကျွဲတခါတက်တော့ကနော်အဝိဇ္ဇာနဲ့တနာပဲနေချုပ်လို့ရှိရင်ဒီဒုက္ခသစ္စာ၅ခုပဲနေတော့ပေါ်ပါဦးမလားပေါ်ပါဘူးဩော်ဒါဖြင့်မေကဗြဟ္မစရိယာကျင့်ဟာဒုက္ခသစ္စာချုပ်တဲ့ကျင့်ပါလားလို့ဆိုတာပေါ်လာတယ်အဝိဇ္ဇာနဲ့တနာချုပ်လို့ဒုက္ခသစ္စာချုပ်အဝိဇ္ဇာနဲ့တဏှာချုပ်တဲ့အတွက်ဘယ်ဒုက္ခသစ္စာတော့လို့မဲလို့ရှင်းဖြင့်အနာဂတ်ဒုက္ခသစ္စာချုပ်ပါလိမ့်မယ်။ယခုပြစ္ဆုတ်ပံလာပြစ္ဆုတ်ပံမှာအကြောင်းရင်းနဲ့လာရတံဖြစ်တဲ့အနုတ္တယဖြစ်တဲ့အဝိဇ္ဇာနဲ့တဏှာဟာမေကဗြမစရိယမရှင်းမင်းတော့ချုပ်ကိုမချုပ်။တပည့်ကြ။ဒါဖြင့်နေရာဓမ္မတော့ဒါအလုံးမဝင်ရင်မရပါလား။အာရမေရာဓမ္မတွေဘယ်လိုစဉ်းစားရမလဲဆိုတာပေါ်ရောပေါ့။အင်းဘယ်လိုစဉ်းစားကြမလဲအလုံးဆိုတဲ့မေကဗြဟ္မစရိယာချင်းကောင်းပြီဒါဖြင့်ဒေဃာဓမ္မတို့ဒါအင်းဆရာဘုန်းကြီးကစာလူပြောနေတာလားအမြင်တရားချင်းကိုခင်ဗျားတို့ဉာဏ်ဝထင်ပြီးတကလားအော်ဒီငါ့ရှေ့ပိုင်းငါ့ကူမှမရှိလို့ရှင်ဒီရှေ့ပိုင်းငါ့ကူဒီဆိုခန္ဓာဒုက္ခသစ္စာကြီးကနောက်လာနေဦးမှာပဲအခုတောင်မှအတိတ်ကဝိဇ္ဇာတဏှာကြောင့်ဒီခန္ဓာငါးပါးရှင်းငါးဘုမလာဘူးလားအခုမကဗြဟ္မစရိယာကျင့်မကျင့်အခုဝိဇ္ဇာနဲ့သင်္ခါရလာမလားမလာဘူးလားလာလို့ရှိရင်အနာဂတ်မှာဝိညာဉ်နာယုတ်တလနာဖသဝေဒနာတွေကိုအဲ့ဒီဒုက္ခသစ္စာတွေလာမှာမဟုတ်လားဒါဖြင့်ဒီဓမ္မတို့ဝိဇ္ဇာနဲ့တဏှာကိုချိုးအောင်မကဗြဟ္မစရိယာကျင့်ကျင့်ကြပါစို့ဒါပဲသုံးတဲ့ချက်ကိုရေးကြည့်ပေါ်ပါလားဒါဖြင့်အားလုံးတရားဓမ္မတို့ဒီရေးဟာကအရင်ပြောခဲ့တဲ့ရေးကအကြောင်းကျွလဲအောင်ပြောတဲ့ရေးပါဘုရား။ဩဒီလိုမကျင့်ဒီလိုသွားလိမ့်မယ်လို့သိဖို့ရေးကျင့်နည်းမပါသေးပါဘူး။ယနေ့တော့ဖြင့်တရားဓမ္မတို့ကျင့်နည်းကိုသေချာမှတ်ရလိမ့်မယ်။ကျင့်နည်းကိုဧကမှတ်ရလိမ့်မယ်ဆိုတော့အကျင့်ပုဂ္ဂိုလ်ဒီအဲနောက်ဘုရားယခုဘုရားဖြစ်တဲ့ရုပ်တရားကိုနာမရူပဆိုတော့နာယုတ်ပါဘူးလားမှန်ပါဗျာအကျင့်ပုဂ္ဂိုလ်ဒီယခုဘဝနာယုတ်ကိုယခုဘဝနာမတော်ရုပ်ကိုတော့ကောင်းခင်တွေ့ချိုးပုဂ္ဂိုလ်ကဒုက္ခခင်တွေ့တာပဲမှန်ပါဗျာအကျင့်ပုဂ္ဂိုလ်ရုပ်တရားခင်တွေ့ဒုက္ခခင်ပါဗျာအကျင့်ပုဂ္ဂိုလ်နာမ်တရားခင်တွေ့မှန်ပါဗျာတပည့်ကြဲဒါဖြင့်ဒုက္ခခင်တွေ့လို့ရှိရင်ဖြင့်ဘုရားဓမ္မတို့နာယုတ်ခင်တွေ့ရင်ဒုက္ခခင်တွေ့တာပဲလို့ဘုရားကဟောပြီးဒီကလာထားတဲ့တွေ့ဒီနေရာမှာတနေ့ကကျောင်းမှာဟောခဲ့တဲ့တရားသွင်းရနော်လူမိုင်းဆိုတာအဝိဇ္ဇာလူမိုင်းဆိုတာပါလူကမိုက်တယ်လားအဝိဇ္ဇာကမိုက်တယ်တပည့်ကြတယ်လူလိမ်မာဆိုတာလူကလိမ်မာတာလားဝန်းတင်ပညာကလိမ်မာတာဒါသတိထားပါဒါသတိထားပါတကကျွတ်တာနဲ့ရှိပါမှာလူမိုက်ဆိုတာတရားဓမ္မတော့လူကမိုက်တာလားအဝိဇ္ဇာကမိုက်တာ
လူလိမ္မာဆိုတာဒီဓရမတို့လူကလိမ္မာလားဝိညာဉ်ပညာကလိမ္မာလားဒါဖြင့်လူမိုက်တို့အသေဝနာစဘာရဏပေါ့ဗျာနော်လူမိုက်ကိုလူမိုက်ကိုခင်ဗျားတို့မမှီဝဲပါနဲ့ဟမ်လူမိုက်တွေမှီဝဲရလားကိုမမှီဝဲပါနဲ့လူလိမ္မာတွေမှီဝဲတာကိုဒါဖြင့်အဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်ကတော့ဟောဒီဝိညာဉ်နာယုတ်တလနာဖတ်တာဝေဒနာတို့ကိုဝိညာဉ်ကိုလည်းငါးစိတ်လို့သူဆိုတာမှန်ပါဗျာဒါအဝိဇ္ဇာကမှီဝဲမှန်ပါဗျာတပည့်ကြဘုရားမှီဝဲတာဝိညာဉ်ပါဗျာဒါဖြင့်အဝိဇ္ဇာကလူမိုင်းတပည့်ကြသူမှီဝဲတာကဒကာရမတွေကစိတ်ကိုငါချင်ပြီးမှီဝဲလိုက်မှန်ပါဗျာမိုက်လို့ဖြစ်သွားတယ်လူမိုက်ပြောမသွားသေးဘူးလားသေကြဗလားပဏိတာရတာဒီလိုမဟုတ်ဘူးတဲ့ဒီတန်းသမာဓိဋ္ဌိဆိုတဲ့ပဏိတာရတော့ဟုတ်တဲ့ဟောဝိညာဉ်စိတ်စိတ်ဖြင့်ဖြစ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 ်ဖြင့်ဒုက္ခသစ္စာလို့သူကတော့ဒုက္ခသစ္စာလို့ပဏိတာရတော့မှီဝဲပဏိတာရဒုက္ခသစ္စာလို့မှီဝဲတယ်လူမိုက်ကတော့ငါငေါ့ဇာလို့ယုံနာဓမ္မကိုမှီဝဲမကွာဘူးလားကြက်ကြက်စင်သာပါခင်ဗျားတို့မေ့ကြမလဲလူမိုက်မှီဝဲတာကတော့ခန္ဓာငါးပါးကိုငါငေါ့ဇာလို့အဝိဇ္ဇာကမှီဝဲတယ်ပညာကတော့ငါငေါ့စာမဟုတ်ဘူးဒုက္ခသစ္စာပဲလို့မှီဝဲမှန်ပါဗျာအဲဒီလိုမှီဝဲတာမှန်လို့ရှိရင်အိတ္တမင်္ဂလာမုဒ္ဒမာပဲမှန်ပါဗျာဥဒ္ဓမာမြတ်တော့မင်္ဂလာနိဗ္ဗာန်မင်္ဂလာဟူ၍အာင္ဃာပြာတိပြုဝိဟောတော်မူ၏ဒါမင်္ဂလာအစ်က်ပဲနိဗ္ဗာန်တည်းကြီးကျယ်တဲ့မင်္ဂလာမရှိပါဘူးမှန်ပါဗျာဒါကြောင့်လူမိုက်လူလိမ္မာဆိုတာဒကာသေးဒကာကျော်ဒကာအုံးတို့ကွဲပါလားမှန်ပါဗျာအဝိဇ္ဇာနဲ့မှီဝဲနေလို့ရှိရင်ဖြင့်ယုံနာဓမ္မတွေငါပဲသူပဲလို့မှီဝဲနေလို့ရှိရင်ဖြင့်အဝိဇ္ဇာကမှီဝဲဒါဖြင့်အတေဝနာစဘာရဏာမကြဘူးလားမမှီဝဲကောင်းတာကိုဘာလို့လဲအဲအနိစ္စဒုက္ခအနတ္တကိုဒကာဓမ္မတို့ငါပဲသူပဲလို့အဝိဇ္ဇာကမှီဝဲနေအနိစ္စဒုက္ခအနတ္တကိုငါပဲသူပဲလို့အဲဒါဖြင့်အတေဝနာစဘာရဏာမဲပညာရတော့ဘို့တဲ့အနိစ္စဒုက္ခအနတ္တကိုအနိစ္စဒုက္ခအနတ္တလို့ပဲမှီဝဲပြီးတကယ်လာနေတယ်ပွားများနေတယ်သိက္ခာနေတယ်သဘောကျလားဒါပါဏိတာနဲ့စသေဝနာမေပါဏိတာပြောလို့မှီဝဲတဲ့ကမှီဝဲနေတယ်သဘောကျအဲ့တော့ဒါဘယ်နဲ့ကြောင့်ဆရာဘုန်းကြီးကဟောရပါလိမ့်မလဲအဝိဇ္ဇာကမှီဝဲပုံကယုံနာတွေကိုငါသူတစ်ပါးလို့မှီဝဲပညာရမလဲရယုံနာဓမ္မတွေကိုအနိစ္စဒုက္ခအနတ္တဒုက္ခသစ္စာလို့မှီဝဲရမှန်ပါဗျာ။သဘောကျ။ဒါဖြင့်အဲ့ဒီပါဠိလေးနဲ့ဘာလာတွေမှီဝဲမှုနဲ့ဒကာကျွဲတို့ဒကာသစ်တို့ကမမှီဝဲပဲနဲ့ပညာရှိတွေမှီဝဲနည်းနဲ့ဒီ၅ပါးကိုမှီဝဲကြပါ။မှန်ပါဗျာ။ဒါအလုံးအစပါပဲ။မှန်ပါဗျာ။သဘောပါလား။မှန်ပါဗျာ။အလုံးအစသိကြကြပါလား။မှန်ပါဗျာ။အင်းဒါဖြင့်ဒကာဓမ္မတို့ဩဘာလဆိုရလဲပုဂ္ဂိုလ်တ attva ဘယ်ရှိရမလဲမိုက်တဲ့ဥစ္စာဒုက္ခအညာဏ်ဆိုတာအဝိဇ္ဇာကမသိတာပါလားမှန်ပါပါဝိဇ္ဇာမောဟပါပဲပဏိတဆိုရလဲပညာရှိပညာရှိဆိုရယုံနာဓမ္မကတော့သူများလိုပဲပုဂ္ဂတ်သိုးတာပဲမှန်ပါပါသဘောကျအင်းပညာကနေထိုးရင်သိတာပါလားဆိုတာသဘောကျအဲ့ဒါကြောင့်ပရမဏေကနေဆရာလိုက်တဲ့ခါကျတော့ကိုအဝိဇ္ဇာဟာဘာလားပညာပဏိတာအဲ့တော့ပညာရှိမှီဝဲနည်းနဲ့ယုံနာကိုမှီဝဲပါမှန်ပါဗျာလူမိုက်မှီဝဲနည်းနဲ့ငါ့ကိုငါဟာငါ့ဥစ္စာလို့မမှီဝဲလိုက်ပါနဲ့မှန်ပါဗျာငါ့ကိုငါဟာငါ့ဥစ္စာမဟုတ်တဲ့သဘောနဲ့မှီဝဲလိုက်ပါပညာရှိမှီဝဲနည်းနဲ့မှန်ပါဗျာဆိုကြတော့ပညာရှိမှီဝဲလိုက်တော့ပညာဆိုတာဒီမဲ့ကငါးပါးတည်းကတမာရိဋ္ဌိပေါ်လာတဲ့မှန်ပါဗျာတမာရိဋ္ဌိပေါ်လာတဲ့တွေ့အဝိဇ္ဇာလားဝိဇ္ဇာလားမှန်ပါဗျာဝိဇ္ဇာဝိဇ္ဇာဖြစ်သွားပြီနော်ဝိဇ္ဇာလာတဲ့ကဝိဇ္ဇာချုပ်ပြီတခါရှိရင်းကငါးခုကိုဒကာရမတွေသိတဲ့တိုင်းနဲ့အဖြစ်ပြက်တွေကိုရှုပြီးဒကာလာအောနိစ္စတွေပါလားဒုက္ခတွေပါလားအနတ္တတွေပါလားဒုက္ခသစ္စာတွေပါလားလို့သတိပြန်လေးပါကြည့်ရနဲ့ပွားတာပေါ့ဗျာဆိုတော့ကြည့်ရနဲ့ပွားလိုက်တဲ့အခါကျလို့ရှင်းဖြင့်တဲ့မကဗြဟ္မစရိယာနဲ့ပွားလိုက်တဲ့အခါတဏှာကလာပြီ။ဩဒါဖြင့်အဝိဇ္ဇာနဲ့တဏှာချုပ်တယ်ဆိုတာမကဗြဟ္မစရိယာအလုပ်ပါလား။အဝိဇ္ဇာနဲ့တဏှာချုပ်တယ်ဆိုတာဘာပါလိမ့်။မကဗြဟ္မစရိယာခြင်းမကဗြဟ္မစရိယာအလုပ်ဆိုတာသိကြပါလား။ဒါဖြင့်ဒကာရမတို့
ဒီမက္ခင်၅ပါးတဲ့တမာရိဒီမက္ခင်ကဝိဇ္ဇာပဲမဟုတ်လားမှန်ပါဗျာသူလာရင်ဘယ်သူချုပ်မလဲဝိဇ္ဇာပါဗျာအင်းသူနဲ့ရှုပ်နေတော့တဏှာဥပါဒံကံနောက်ကလာသေးရဲ့မှန်ပါဗျာအင်းတဏှာလည်းချုပ်မှန်ပါဗျာဒါဖြင့်အဝိဇ္ဇာလည်းချုပ်တဏှာလည်းချုပ်တော့ကြောင်းဒကာရမတော့နောက်ပိုင်းပြန်ကြည့်လိုက်အတိတ်ဘဝကအဝိဇ္ဇာတဏှာကြောင့်ယခုကျွတ်တော့ပြိဿသမုပ္ပါ၅ခုပေါ်တယ်မှန်ပါဗျာအဝိဇ္ဇာတဏှာကြောင့်ပေါ်ဘူးလားဒီမဂ္ဂပြမစရိယကျင့်ကျင့်လိုက်တော့ကိုမဂ္ဂပြမစရိယကျင့်တဲ့မှာလဲဝိဇ္ဇာကပါနေသူကျင့်နေတဲ့အတွက်နောက်ကတဏှာရောလာသေးရဲ့အဝိဇ္ဇာနဲ့တဏှာပါဖြစ်တယ်ချုပ်သွားလို့ရှိရင်ဒီ၅ပါးဆိုတဲ့ဝိညာဉ်နာယသလနဲ့ဖတ်တဝေဒနာဆိုတဲ့ခန္ဓာ၅ပါးပေါ်ဦးမလားမပေါ်လို့ရှိရင်ခန္ဓာ၅ပါးပါသေးတယ်ဟာဒုက္ခသစ္စာချုပ်ပါပေါ်လားလို့ဆိုတာသူများပြောလားသေချာကြအခုအမြင်ပဲလားသေချာကြအမြင်ဖြစ်လေသောကြောင့်ဩတဲ့ဆရာဘုန်းကြီးတွင်တင်ဆုံးမြဆုံးမပါပြည့်ပြင်နေတဲ့ဥစ္စာသည်ဘာပါလိမ့်မလဲလို့တန်ရမရှိနေဘူးအဝိဇ္ဇာနဲ့တဏှာကိုချုပ်သောကြောင့်ခန္ဓာငါးဒီဝိညာဉ်နိုင်ကလာနဲ့ဖတ်တာဝေဒနာပဲနဲ့လာသေးရဲ့အခုလာနေတာအခုကျွတ်လို့ရှုစရာရှိနေတာကဘယ်လိုပဲလို့ဒါတွေပေါ်နေတယ်ဆိုတာတော့သိပြလားအဲအတိတ်ဘဝကအတိတ်ဘဝကဝိညာဉ်နဲ့တဏှာလုပ်ပြီဒါကြောင့်အခုရှုစရာဒုက္ခသစ္စာကြီးမပြတ်တွေ့မနေဘူးလားဒါရင်ရှိပဲဒီတော့ဒီကမက္ခဗြဟ္မစရိယာကျင့်ကျင့်လိုက်တော့မက္ခဗြဟ္မစရိယာတဲ့မှာကဝိညာဉ်ပါတော့သူကျင့်နေတဲ့အခိုက်အတန့်တဏှာကနောက်ဆက်လာသေးတယ်ဒါပြန်ဝိညာဉ်နဲ့တဏှာချုပ်မချုပ်ထုတ်လို့ရှိရင်ဒီဝိညာဉ်နာယသလနာဖသဝေဒနာနောက်လာမဲ့တရားဘယ်လိုဆိုကြမလာတော့မလာတော့ဘာသစ္စာဒုက္ခသစ္စာမလာအောင်လို့လုပ်နေတယ်ဆိုတာသိကြပါလားဒါဖြင့်ဒုက္ခနိရောဓနိဗ္ဗာန်ဖြစ်ပါတယ်ခန္ဓာနိရောဓနိဗ္ဗာန်ကိုအဲဧဝမေတ္တကေဝလသဒုက္ခခန္ဓာသနိရောဓဟောဒီကိုဖြစ်ပါတယ်ဆိုတော့တရားကြတရားသိတရားအောင်လုံလောက်ပြီလားမလုံလောက်သေးဘူးလားတစ်ခေါက်ကလေးပြန်ပြောပြရရင်တရားဓမ္မတို့သိကြတဲ့သိကြအောင်ဟောတာယခုတရားဓမ္မတွေလက်ရှိခန္ဓာပါပဲဝိညာဉ်နာယုသလနာဖသဝေဒနာဆိုတာယခုတရားဓမ္မတွေခန္ဓာ၅ပါးရှိပါပဲမဆိုးနိုင်ဘူးလားအဲဘယ်နဲ့ကြောင့်ဒါဒီခုခန္ဓာရဲ့ခန္ဓာကဖြစ်ပေါ်ပေါက်နေရပါလိမ့်မလဲမေးတော့ဘယ်နဲ့ဖြေကြမလို့ဘယ်တော့ကဝိဇ္ဇာနဲ့တဏှာပါလိမ့်သိကြပြီတခါသိတခါအောင်သိကြမလားဒါဖြင့်အဲ့ဒီအတိတ်ကကျွတ်လှမ်းပတ်နေလေတော့ဖြစ်ဘူးအခုမက္ကဗြဟ္မစရိယကျင့်လိုက်ရလို့ရှင်းဖြင့်တရားဓမ္မတို့အဝိဇ္ဇာလဲလာပါဦးမလားတဏှာလဲမလာပါဘူးတဏှာလည်းမလာတော့ဒါဖြင့်ဩဝိဇ္ဇာတဏှာကြောင့်ဖြစ်တဲ့ဝိညာဏယုတ်တလနာဖတ်တာဝေဒနာအခုမဂ္ဂဗြဟ္မစရိယာကျင့်ကျင့်လိုက်တော့ဝိဇ္ဇာနဲ့တဏှာကချုပ်ချုပ်လိုက်တဲ့အတွက်ဒကာရမတို့သိတဲ့အတိုင်းဝိညာဉ်နောက်ဝိညာဏယုတ်တလနာဖတ်တာဝေဒနာဆိုတဲ့ဒုက္ခသစ္စာအထယ်တရားကြီးပေါ်ပါဦးဩဘယ်နဲ့ကြောင့်မပေါ်ပါလိမ့်မလဲသေးကြကြသေးသေးကြကြမပါဒီဥစ္စာအမှန်လုံလောက်လို့ထပ်ပြောနေတယ်လုံလောက်တာဒီတဲ့လုံလောက်တာမရှိတော့ဘူးဒကာရမတို့အခုခန္ဓာဝိညာဉ်လားကျွတ်တဏဝိညာဉ်ဆိုတဲ့စိတ်ကောမရှိဘူးလားနာယုတ်ဆိုတဲ့တရားတွေသက္ကုသောတာခန္ဓာဆိုတာကာယမနဆိုတဲ့သလယနာတွေကောအင်းဟိုဟာတွေ့တရားတွေ့ဆိုတဲ့ဖတ်တာဟိုဟာပြန်ကောင်းတဲ့တရားပြန်ဆိုတဲ့ဝေဘာနဲ့ဝေဒနာတွေကောအဲဒကာတက်တို့ဒကာကျွဲတို့ဒါတွေယခုဘယ်နဲ့ကြောင့်ခန္ဓာထဲမှာဒီဟာတွေထပ်ပြန်တယ်လဲဖြစ်လိုက်ပြက်လိုက်နေနေပါလိမ့်မလဲလို့သာမေးကြည့်အတိတ်ကဝိဇ္ဇာသင်္ခါရမဆိုနိုင်ဘူးလားကဲဒါဖြင့်အတိတ်ကဝိဇ္ဇာသင်္ခါရကြောင့်ဖြစ်တဲ့အကျိုးကဖြင့်ကျွတ်တို့အခုကိုရှုလို့မကုန်နိုင်အောင်ဖြင့်ကုန်နိုင်လေရဲ့အဲအတိတ်ကလည်းပေါ်ပြစ်ထုပါမှာအကြောင်းရင်းရင်းလို့ပေါ်တဲ့နိုင်ရုပ်တွေကလည်းမချုပ်နိုင်လို့ပေါ်နေမရှိဘူးလားဗျာ။ဒါဒါဖြင့်မက္ခဗြဟ္မစရိယာကျင့်ကျင့်ကြဆိုဝါဝိပဿနာရှုကြဆိုဆိုတော့ဝိပဿနာမဲ့ထဲမှာပဲတမာရိဋ္ဌိဝိဇ္ဇာမပါဘူးလား။အင်းသူနဲ့ရှုရင်ဗျာဝိဇ္ဇာကဘယ်နဲ့နေလဲ။သ
တဏှာကတော့ဒကာရမတို့ဝိညာဏနောက်ကနေပြီးကျွတ်ကမက္ကဗျမစရိယာကျင့်ကျင့်တာကိုဒီဝိညာဏ၃ပါးမက္ကဗျမစရိယာကျင့်ကျင့်လိုက်တဲ့ဝေဒနာသိစရာတဏှာကိုလည်းမက္ကနဲ့ဆက်ဖြတ်ချင်မဖြတ်ဘူးလားဒါဖြင့်မက္ကဗျမစရိယာကျင့်ဒီဘာကိုတတ်တဲ့ကျင့်ပါလိမ့်မလို့ထဲပါမတလုံးဝိဇ္ဇာကဒီကဲသူကဝိဇ္ဇာပါနေပြီဝိဇ္ဇာပါတယ်ဝိဇ္ဇာကရောသေးနေဘူးလားသေပါဘူးအမလပါရာမဟုတ်သေးနေလားသဘောကျအဲ့တော့ဟိုမဂ္ဂင်္ဂါပါရမသမာဓိမဂ္ဂင်္ဂါဝိဇ္ဇာလားဝိဇ္ဇာလားဝိဇ္ဇာဆိုတဲ့ကဝိဇ္ဇာကချုပ်ပြီဒါနဲ့ရှုနေတဲ့ခိုက်တာမှတဏှာကလာနိုင်မလားနိုင်ပါဘူးသဘောကျအဲ့ဒီကဲတော့ဝိဇ္ဇာနဲ့တဏှာချုပ်တဲ့အလုပ်ပါတဲ့ဒကာရမတို့နောက်ခန္ဓာမလာတဲ့အလုပ်ထုတ်ပါရဲ့လားဆိုတော့လက်ရှိခန္ဓာထောက်ကြည့်လိုက်လက်ရှိခန္ဓာဘယ်လိုကြောင့်လာတော့လက်မဲ့ခန္ဓာဒီမလောင်လို့ချင်ရင်ဘာလုပ်ရမလဲအဝိဇ္ဇာနဲ့တဏှာချုပ်အောင်လုပ်ရမလားအဝိဇ္ဇာနဲ့တဏှာချုပ်အောင်ဒကာရမတွေပဲကျင့်ကျင့်ရလဲပြီလဲပြီခင်ဗျားတို့နေကြနေကြပြီတရားကြီးလဲတော့ပါပြီအမတန်ရေးကြည့်တယ်ဆိုတော့အဓိပ္ပာယ်ကူမမယောင်မှတ်စမ်းပါလို့လေးစားစွာပြောနေတယ်ခင်ဗျားတို့ဒီတရားမျိုးဒီအဖြစ်မျိုးဒီလိုအကြောင်းကျိုးဆက်တဲ့ဟာမျိုးဒီလိုကုညာနဲ့မှာကိုအော်ဟုတ်တယ်ဒီတိုင်းလုံးမရမယ်ဆိုတော့ဆုံးဖြတ်ချက်တခါတည်းမကြဘူးမကြဘူးဘူးတခါကြွရမင်းတို့ဖြေဖြေကောအဝိဇ္ဇာနဲ့တဏှာပါပြီးနိဗ္ဗာန်တော့ရောက်မှာပေါ့ဒါလည်းပြချဘူးပါတယ်သဘောကျဒီလိုမဟုတ်ပါဘူးတဲ့မဂ္ဂဗျမစရိယာကျင့်ကအခုသံယုတ်ပါဠိတော်ဟောတာကမဂ္ဂဗျမစရိယာကျင့်ကျင့်တာကျင့်กว่าသိချာကျင့်လို့ရှင်ဝိဇ္ဇာနဲ့တဏှာချိုးအောင်ဝိဇ္ဇာနဲ့တဏှာချိုးရလို့ရှင်ဖြင့်နောက်လာမဲ့ဝိညာဏယသလနာဖသဝေဒနာဘယ်ကရလာအဲ့ဒါဘာသစ္စာတော့လာပါဦးမလားဒါပြန်နောက်ဘုရားရှုเสียမှတ်เสียနဲ့ကျလို့ရှုနေဖို့လို့သေးလားအမေလိုတော့တော့မြတ်နိဗ္ဗာန်ကိစ္စရပြီးလို့နိဗ္ဗာန်ရောက်နေတဲ့ဥစ္စာဘာရှုနေကြလို့တော့လို့သေးရဲ့အဲ့ဒီကြောင့်ဖုတ်တန်တဲ့တွေ့ဒီကရမတွေလွယ်လွယ်ကူကူနဲ့ဩတို့တရားနာလာတယ်လို့ဒီလိုမမှတ်ပါနဲ့အလုံးနည်းယူလာတယ်တရားနာလာတယ်လို့ဒီလိုမယူပါနဲ့တရားနာတာတရားနာတဲ့ကုသိုလ်ပဲရတန်တရားမပြတ်ပါဘူးတပည့်ကြတန်တရားပြတ်တဲ့နေယူပြီးတန်တရားပြတ်တဲ့မက္ခဗျမစရိယာလုံးလုံးလို့ရှင်းဖြင့်တန်တရားဒုက္ခပြတ်ပါလိမ့်မယ်တန်တရားဆိုတာဘာရောလို့ခင်ဗျားတို့ဆက်လက်ပြီးမေးကြလို့ရှင်းဝိညာဉ်နဲ့သာလနာဖတ်တဝေဒနာပေါ်တာတန်တရားပဲနောက်တန်တရားပဲမဟုတ်လားအခုကျတော့တန်တရားထဲမှာနေရမနေရဝိညာဉ်မရှိဘူးလားနာယုတ်သာလယရဏဖသဝေဒနာအခုဒီကဓမ္မတွေပဲထဲနေကြတယ်ဒီကု၅ပါးသံဃာတွေလက်နေကြပဲ၅ပါးသံဃာဘာတိစ္ဆာလို့အာတဏှာလုံးပါတွေလက်နေတော့အဲဒါဝိဇ္ဇာနဲ့တဏှာကလှုပ်ထွက်လိုက်ဒီတကဝိဇ္ဇာနဲ့တဏှာချုပ်တဲ့လက်ကိုမလှုပ်တော့ပါဘူးလို့ခင်ဗျားတို့ခိုင်းနဲ့ခပြေးပြေးနေကြမယ်သွားပြီဘဒုမနေပြင်မယ်လို့မရှိဘူးလို့ဆုံးဖြတ်ချက်ချပါဘာဘဒုနေပြင်မလို့မရှိတော့ဘူးဆိုတာသိချာမှတ်ပါအဲဒါကြောင့်မေဃဗျမစရိယာကျင့်ဆိုတာဒီအဝိဇ္ဇာတတ်တဲ့ကျင့်တဏှာတတ်တဲ့ကျင့်ဒါကြောင့်နောက်ခန္ဓာဒုက္ခသစ္စာပြတ်တဲ့လို့ဖြစ်လေသောကြောင့်ခင်ဗျားတို့ဒုက္ခချုပ်တဲ့နေဒုက္ခချုပ်တာနိဗ္ဗာန်စစ်ဖဲဆိုတာသိချာမှတ်ပြီတကလားမေဃဗျမစရိယာကျင့်မှတပါကိုယ်သာစီအားသာစီတကွဲမှမရှိဘူးသူပဲရှိတော်တယ်ဆိုတာလေးသောဆောင်နဲ့မှတ်ပါမှန်ပါဗျာဒီပြင်ပြင်ဘာမှပြောစရာမရှိတော့ဘူးမှန်ပါဗျာဒါပဲအကိုရာစစ်ရှိတော်တယ်ဆိုတာပေါ်ပါလားမှန်ပါဗျာဒါရင်ဒါပြင်မေဃဗျမစရိယာရှင်းအဖို့တံဘုံဘာဝပေါ်ပါလားမှန်ပါဗျာဘာသတ်တုံးများသူကဝိဇ္ဇာနဲ့တဏှာတတ်နော်အင်းကျွတ်တော့မတတ်ခဲလို့ဘာဘာသစ္စာကြီးရတယ်အဲဒီကမသာဘူးရှင်ပါရရောဩဒါဖြင့်ဒီတိုင်းနေဒုက္ခသစ္စာရမှာမှန်ပါပါတကွေးရထားတာလည်းဘာသစ္စာလဲမှန်ပါပါအဲရိုးရတိုင်းနေလိုက်ဦးမယ်ရှင်အဲဒုက္ခသစ္စာဒီတောင်မိဟိုတောင်ပြောင်းလို့ရှိမှာပါပဲမှန်ပါပါခေါင်းကတော့လွတ်ရမပါပါဘူးမှန်ပါပါအမကြားဘူးလားအဲလူပြေတောင်ပြီးလဲရှင်ငရဲတောင်ပြောင်းရင်ပြောင်းနတ်ပြေတောင်ပြောင်းရင်ပြောင်းပြောင်းတာပြောင်း
ထောင်တော့ထောင်ပဲတယောဘဝေအတုကရံဝိယတတပံကိုတယောဘဝေဘုံသုံးပါးရည်ဟူသောဘဝနိုင်ဝါဘဝတို့ကိုအတုကရံဝိယနှောင်ရင်ကြီးသုံးခုကဲ့သို့ဝါထောင်ကြီးသုံးခုကဲ့သို့တတပံမှတ်ရမဲကွာမှတ်ရပဲဦးလားဘုံဘုံရောက်ပြန်တော့ဟိုထောင်ကြတာပဲဒီဘုံရောက်ပြန်တော့ကဲတော့ခင်ဗျားတို့အဝိဇ္ဇာနဲ့တဏှာမချုပ်ရင်ဘောလုတ်ပါတော့လို့မင်းထောင်ပြောင်းလို့ကွာကျင်းမလားအဝိဇ္ဇာနဲ့တဏှာမချုပ်ရင်တို့လုတ်ပါပါလိမ့်ထောင်ပြောင်းလို့ဆိုတော့ထောင်ထွက်လို့မပါဘူးပါသေးရဲ့လားဒါကြဲဘယ်လို့သိကြလဲဘာမချုပ်လို့လို့ဝိဇ္ဇာတဏှာဘယ်နဲ့ကြောင့်မချုပ်ပါလိမ့်ဒါကသိဒါင်မကျင်းလို့ပဲကျတော့ခုဘယ်ထောင်ကပြောင်းလာတယ်မသိဘူးလူပြေထောင်တွေရောက်နေတာမှန်တယ်တပတ်ကြဒီဘုရားမကျင်းမြန်မှုဆိုလို့ရှိရင်အင်းငရဲထောင်များပြောင်းမလားတိရိစ္ဆာန်ထောင်ပဲပြောင်းမလားမပြောတတ်ဘူးပြောင်းမှာတော့ထောင်တစ်ခုတော့သိကြတယ်ဘယ်ဆက်ကတော့သိကြပြီးသားပဲဘယ်နေရာလို့တော့မသိဘူးပြောင်းတော့ပြောင်းရလိမ့်မယ်တခါကျဘယ်နေရာပြောင်းပြန်တော့ဘယ်နေရာမှာမပြောင်းမြန်မှုဆိုလို့မပြီးသေးဘူးမဂ္ဂဗျမစရိယအလုပ်ကိုပိုင်ပိုင်လုံးမှထောင်မိတ်ချမဲ့ဝိဇ္ဇာနဲ့တဏှာတွေကတတုကိုပတ်လှလိုက်မှာပဲမြမရင်ထောင်ပဲထောင်ပြောင်းလိုက်ဆိုတဲ့မိတ်အာဏာတွေကဝိဇ္ဇာနဲ့တဏှာကတခါရစာရေးပြီးဒီကာလတတုကိုအိတ်ထဲထဲနေမှာပဲသဘောကျကောင်းပြီဒါဖြင့်တရားဓမ္မတို့ဘာလို့ရမှာလဲကျင့်ကြရရှိရှိမှာဘယ်လိုမျိုးရှိတယ်ဩဒါဖြင့်နေရာကျလိုက်တာကျင့်စရာ၅မျိုးရှိတယ်ဆိုတော့ဒကာကြီးဘာကျင့်ရမှမသိဘူးဆိုတဲ့ပုဂ္ဂိုလ်ဟာဒီနေ့ရှင်းသွားတယ်ဘယ်ကျင့်ရမှာတော့မေးတော့ဝိညာဉ်ရှုခြင်းရှုနာယံရုပ်ကိုရောအဲစေဥဒ္ဒရာကံတွေကဘယ်ဟာဆိုတဲ့ရုပ်တွေရောမနဆိုတဲ့စိတ်ရောအဲသဒ္ဒနာတွေကကြိုက်တာရှုဖတ်တာတွေရောဝေဒနာ၃မျိုးကိုအဲကြိုက်တာရှုဒကာဓမ္မတို့ဒီ၅ခုတည်းကကြိုက်ရတစ်ခုခုရှုမက္ကဗျမစရိယဖြစ်တာကြီးပဲဩတို့တကောတုံးကတော့ဘာရှုရမှာမသိဘူးဆိုတော့ဒုပေါ်တဲ့စိတ်ကစရှုဆိုတော့ဝိညာဉ်ကစရှုဒုပေါ်တဲ့စိတ်ကစရှုပါဒကာဓမ္မတို့ခင်ဗျားတို့ဘယ်ကစရှုပေါ်တဲ့စိတ်ကစရှုနော်အင်းဘောရစိတ်ဆိုတော့ဘာပါလိမ့်မတော်လို့မေးတော့ဖះရှင်မှာထိုင်လိုက်တာပေါ့ဗျာထိုင်လိုက်တဲ့ခါကျတော့ဘာမှမရှိခင်ကလေးကအသက်ကလေးရှူကျင်တဲ့စိတ်ကလေးပေါ်လာတယ်အင်းရှိုက်ကျင်တဲ့စိတ်ကလေးအဲဒီပေါ်တဲ့စိတ်ကလေးဖြစ်တဲ့ရှူဘာလို့လဲဝိညာဉ်ကစတာကိုဗျာဝိညာဉ်ကစတာတကယ်တည်းမကြိုက်ဘူးလားအဲ့ဒါကဘာဥပဒနာတော့မေးတော့ဟိုစိတ်တဏှာဥပဒနာလေသဘောကျဘာဥပဒနာပါလိမ့်ရှင်းမလားအင်းဒါကစရှိပြီးဒီကရနေတာပေါ့ဟာဒါတပည့်တော်ကဗျာအမိနေရတယ်ဖျားဆိုလို့ရှိရင်ဒကာဓမ္မတို့ရုပ်ကိုရှုခြင်းရှုဆိုတော့နာမရူပလို့မလားဘူးလေအဲရုပ်ရှုတော့ရုပ်ကလည်းဒကာဓမ္မတွေဒီတဲ့လှုပ်လိုက်အင်းငြိမ်လိုက်လှုပ်လိုက်ငြိမ်လိုက်ပူလိုက်အေးလိုက်ဟုတ်လားမရှိဘူးလားအဲ့ဒါလေးတွေလည်းအင်းတစ်ခုဖြစ်ပြီးတစ်ခုပြတ်တာပဲဖြစ်ပြီးပြတ်တာပဲဖြစ်ပြီးပြတ်တာပဲလို့ညာနေရှိနေမရဘူးလားဗျာအင်းဒီတော့နေပြီဒီကာလဒကာဓမ္မတို့ရှုကြံလို့ရှိရင်ဘွာလေးမှတ်တရားလေးမှမှတ်ပြီးပြတ်တာပဲမှတ်ပြီးပြတ်တာပဲဆိုတာနာရှုပြန်တာပဲဒကာမျိုးလုံးရောနာရောနှာခေါင်းရောရှုမယ်ဆိုတော့သာလနာရှုတာပဲဘာသာရှုကြံလဲရှုပေါ့ဗျာအဲဝေဒနာရှုကြံလဲရှေးတိုင်းနဲ့ကဒုက္ခဒုက္ခဥပ္ပခါပေါ်ပြီဘူးလားအင်းကောင်းလာတယ်ခန္ဓာကိုယ်ထဲမှာကောင်းလိုက်တာဆိုတော့စိတ်ကလေးပေါ်လာရင်လဲဒုက္ခဝင်အဲမကောင်းပါဘူးဆိုတဲ့စိတ်ကလေးပေါ်လာအသင်းအသင်းပါပဲဆိုတဲ့သဘောလေးပေါ်လာအဲဝေဒနာတွေပေါ်လာလို့ရှိရင်လည်းဒကာဓမ္မဝေဒနာ၃မျိုးကိုအောင်ဖြစ်ပြီးပြည့်တဲ့ဓမ္မပဲဖြစ်ပြီးပြည့်တဲ့ဓမ္မပဲလို့ရှုပေးပါရှုပေးလိုက်တော့ဩဒီရှုစရာ၅မျိုးတွေကကြိုက်တာရှုလို့ဆရာဘုန်းကြီးကဟောတာကြိုက်တာဘ ᱹ ခန္ဓာတုံးလို့မေးတော့မှအိုးဒကာဓမ္မရှုသောပုဂ္ဂိုလ်ကြီးရှေ့ပိုင်းကခန္ဓာဘယ်နဲ့ဆိုကြရှိရင်ကခန္ဓာဆိုဆိုရှိရင်ကပရိစ္ဆေသမုပ္ပါပဲဆိုဆိုပရိစ္ဆေသမုပ္ပါနဲ့ခန္ဓာနဲ့တခြားစီမြည်လိုက်ပါနဲ့ပရိစ္ဆေသမုပ္ပါဒီပဲနဲ့ခန္ဓာခန္ဓာဒီပဲနဲ့ပရိစ္ဆေသမုပ္ပါဒီပဲနဲ့သစ္စာဒုက္ခသစ္စာဒုက္ခသစ္စာဒီပဲနဲ့ပရိစ္ဆေသမုပ္ပါအတူတူပဲဒါကြောင့်ခင်ဗျားတို့က
အဲတချို့ကမင်းအခန္ဓာကနားလေတဲ့အာရဏနားမလဲသူမင်းလို့လုံးမနေနဲ့အဖို့လေးမင်းကသစ္စာနားမလဲသူအဲ့ဒါလုံးလဲလုံးမနေနဲ့အဖို့လေးဒီခန္ဓာကြီးဒီတရားဓမ္မတွေဥပဒနာညာနဲ့ရှိဒါပေါင်းလိုက်လို့ရှိရင်ဖြင့်ခန္ဓာ၅ပါးကောင်းဖြစ်ဘူးအဲအာရဏ၁၂ပါးကောအဲဓာတ်၁၈ပါးကောအဲဒီရှိရင်ကသစ္စာဖွဲ့လိုက်တော့ကိုဒုက္ခသစ္စာတွေဖြစ်ပြည့်နေပဲဘာသစ္စာဖွဲ့အဲဒါကကိုယ်ပိုင်သစ္စာဟိုစားရင်ဟောတဲ့သစ္စာကသူ့ဟာသူ၄ပါးရည်နေတာသဘောကျကိုယ့်ဟာကိုယ်သစ္စာကိုသိရမယ်သစ္စာဆိုတာကဓမ္မတို့ဖြစ်လိုက်ပြလိုက်နေတာဒုက္ခသစ္စာဖြစ်လိုက်ပြလိုက်နေတာအင်းဖြစ်ပြမှုကိုဖြစ်မှုပြမှုကဓမ္မတွေဘယ်နည်းနဲ့မှမလွန်နိုင်တော့ဖြစ်တယ်ပြတယ်ဆိုတော့ဇာတိကရမရဏတွေပဲစားဝါပလိုက်လို့ပုံသွားပုံသွားလို့ခန္ဓာသဘောကျအာရဏရသူတို့ကိုရှုရင်ရှုမရှုရင်တဏှာဥပါဒံဖြစ်သွားမယ်အဲ့ဒီလိုချဲ့သွားမှဆိုတော့သူတို့ဟာအာရဏတွေกว่าသူရှုရင်ရှုမရှုရင်ဒီဘက်တဏှာဥပါဒံမလာပဲဘူးလားအဲတဏှာဥပါဒံကတော့သံဃာမချဲ့ပဲအဲချဲ့တော့ကြောင့်အာရဏกว่าရှုသဘောကျဒီလိုညာထဲမှာရှင်းတယ်လို့ရှိရင်ဖွဲ့ဖို့မလိုတော့ပါဘူးဒါရီဟာဓာတ်တွေမှာဟုတ်ပါရဲ့လားလို့မေးလိုက်တဲ့အခါကျတော့ဖတ်တာကလည်းသူ့ဟာသူတွေ့ထီပြီးသူ့ဟာသူချုပ်တာဝေဒနာသူ့ဟာသူအကြောင်းအားဖြင့်ခံစားပြီးချုပ်တော့သူ့သဘောသူဆောင်တာပဲရှိသူ့ဘောသူဆောင်တော့ဘာခေါ်ကြဓာတ်လို့ခေါ်လိုက်တာကိုရှင်းမလားသူ့သဘောသူဆောင်တော့အဲဒီဘက်မှာမချက်မယ်ဥစ္စာမချက်ရလို့ပေါ့ဗျာချက်ရရင်သူအာရဏခေါ်ပါဒါဖြင့်ဒကာဓမ္မတို့ခန္ဓာအာရဏဓာတ်ဆိုတာအတူတူပဲဒီရှိ၅ပါးကိုဆိုသည်မှာဝိညာဉ်အဲဒီငါးပါးကိုရှူဆိုတော့ရှင်ဗျာတပည့်တွေများတော့လာပါတယ်ဗျာဒကာဓမ္မတွေလျှောက်ရှင်လျှောက်ငါးခုတောင်ဆိုတော့မနေဘူးအမှန်မများဘူးလားများတယ်လို့ဒကာဓမ္မတွေကယူလိုက်မယ်နော်အဲ့တော့ဘုန်းကြီးကရှင်းရှင်းပဲပြောပါတယ်ဒကာဓမ္မတို့ခင်ဗျားတို့ကသာများတယ်ထင်တယ်နော်ညံနဲ့ရှုကြည့်ဦးညံနဲ့ရှုကြည့်တော့ဒီဘက်ကစိတ်ကလေးကြည့်လိုက်ပြန်တယ်စိတ်မဟုတ်ဘူးဖြစ်ပြက်ပဲတွေ့တယ်။နာန်ကြည့်လိုက်ပြန်တော့နာန်တွေ့သလားဖြစ်ပြက်တွေ့တယ်။ဝေဒနာကြည့်လိုက်ပြန်တော့ဝေဒနာတွေ့သလားဖြစ်ပြက်တွေ့တယ်။အဲဒါဖြင့်တရားဓမ္မတို့ဖြစ်ပြက်တလုံးလေးရှုဆိုရင်များနေဦးမှာလားခင်ဗျာ။နော်ဖြစ်ပြက်ရှိတာပဲ။ဘာလို့ရှုမယုံရင်စဉ်းစားကြည့်ရသဗ္ဗေသင်္ခါရအိဋ္ဌာ။ဟောသင်္ခါရကဖြစ်တယ်အိဋ္ဌာကပြက်တယ်။ဒါပဲရှိတယ်ဆိုတော့တကယ်ရမလို့ရှုကောင်းတာပြလို့သာငါရှုရမှာကဖြစ်ပြဲရှုကောင်းတာကတော့ဖြစ်ဝိညာဉ်နာသောကနာဖသဝေဒနာပဲရှုရမှာတော့ဘယ်လိုပါလိမ့်ဒါဖြင့်ဖြစ်ပြဲရှုလို့ရှိရင်ခြေဘင်းကတကယ်ရမတွေဘာပဲရှုဝေဒနာကြိုက်တယ်လို့ဝေဒနာကြီးရှုစိတ်ကြိုက်တယ်လို့စိတ်ရှုကြိုက်တာရှုတွေ့တော့ဘာတွေ့မယ်ဖြစ်တယ်အဲတွေ့တော့ဖြစ်ဖြစ်တာနဲ့ပြက်တာပဲတွေ့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဒါလေးကိုဒီမက္ကဗျမစိတ်ရတယ်တွေ့အောင်လုပ်နေတွေ့အောင်လုပ်နေတော့သူကဖြစ်ပြဲသူကမဲ့ရှိကအင်းသူကမဲ့ဆိုတော့နောက်ကတဏှာဥပါဒံကံတွေကလာသေးလားမလာတော့တဏှာမလာတော့တဏှာသိဖြစ်ပြဲမြင်တော့အဝိဇ္ဇာကသိဖြစ်ပြဲမြင်တော့သဘောကျအင်းနောက်ကံတွေသက်တာကတဏှာသိလို့ဆိုတော့ဩမက္ကဗျမစရိယအကျင့်ဟာအဝိဇ္ဇာနဲ့တဏှာချုပ်တဏှာချုပ်တော့ဒီရှေးဘင်းက၅ပါးဒီဘက်ဆက်အောင်မလားမဖြစ်တော့ဩဒီလိုရှုနေတဲ့အတွက်ခန္ဓာသတ်သိမ်းတယ်အာရဏအင်းဓာဒုက္ခဒိဋ္ဌာရောတရားဓမ္မတွေဒါဖြင့်ဒီချင်းချင်းမှသိမ်းမှာပါလားဆိုတာသဘောကျဒါဖြင့်ဒီ၅ပါးရှိရင်၅ပါးကိုဖြစ်ဖြစ်ရှုရတယ်နောက်ကဘာဖြစ်ရမလဲဒါဖြင့်ဖြစ်ပြမဲ့နောက်ကတဏှာဥပါဒံကဘာဖြစ်တယ်ချုပ်တယ်တဏှာဥပါဒံချုပ်တယ်ဆိုတော့အဝိဇ္ဇာနဲ့တဏှာအဝိဇ္ဇာကဟောဒီ၅ပါးအောက်မှာချုပ်တယ်တဏှာကအချက်ဖြတ်လိုက်တဲ့အတွက်တဏှာကမလာဘူးသဘောကျအဲ့တော့ဒီဝေဒနာလေးရှုလိုက်တာပေါ့ဒကာဓမ္မတို့ရှုလိုက်တော့ဝေဒနာနိရောဓတဏှာနိရောဓဖြစ်ပါဝေဒနာနိရောဓဘယ်နဲ့ကြောင့်တဏှာနိရောဓဖြစ်တယ်ဝေဒနာကလည်းဖြစ်ပြဖြစ်ပြီးပြသွားတာနိရောဓဖြစ်တယ်တဏှာကလည်းဒကာဓမ္မတို့လာခြင်းမရပါနဲ့နိရောဓဖြစ်ရသဘောကျအဲဘယ်လိုလဲမျိုးတော့ဖြစ်ပါလေမလို့ဆိုဝိညာဉ်ကဖြတ်ချလိုက်လို့ဘယ်လိုဆိုရမလဲ
ဝိဇ္ဇာကဖြတ်ချလိုက်တော့ဝိဇ္ဇာဤဒဂါရမတို့အဝိဇ္ဇာကိုလည်းဖြတ်တယ်တဏှာကိုလည်းလာခွင့်မပေးဘူးအဝိဇ္ဇာမှာဘယ်နှကိစ္စရှိတုံးနှကိစ္စရှိဒါအဝိဇ္ဇာဒီဝိဇ္ဇာဆိုတဲ့တရားဒီအဝိဇ္ဇာကိုလည်းဒဂါရမတို့ဖြတ်တော့တဏှာကိုရောတဏှာကိုလည်းလာခွင့်ပေးဘူးဆိုတော့ဘာနဲ့ငါဝိဇ္ဇာတဏှာချုပ်တော့ဒီပရိစ္ဆေသူက၅ခုကိုကိုချုပ်စီငိမ့်စီမငိမ့်နိုင်ဘူးလားဒါပြန်ပရိစ္ဆေသူကငိမ့်တာဒီဧဝမေတ္တကေဝရတ္တဒုက္ခခန္ဓာသနိရောဓဟောတိပရိစ္ဆေသူကငိမ့်တာကိုနိရောဓဟောတိလို့ဆိုတော့ကြောင့်နိဗ္ဗာန်ပဲရှင်းမလားသဘောပါပြီနော်ကဲဒီနေ့ဒီရင်တော့ပါဦး